မင်္ဂလာပါဒီတစ်ခါမှာတော့ how video fix into your online strategy ကိုယ့်ရဲ့ online strategy ကိုဗီဒီယိုတွေရဲ့ဗီဒီယိုနဲ့အာရရှိအောင်ဘယ်လိုလုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့လေ့လာရမှာပဲဖြစ်ပါတယ် Hi let's take a moment to think about all the videos your potential customer are watching အဲ့တော့ကိုယ့်ရဲ့ HiLet's take a moment to think about all videos to your customer potential customer are watching. အကယ်လို့တင်းရဲ့ဗီဒီယိုတွေကိုတင်းရဲ့ customer ဖြစ်လာတဲ့လူတွေကကြည့်နေတယ်လို့စဉ်းစားကြည့်ကြပါစို့. Worldwide people တကမ္ဘာလုံးတိုင်းတာနဲ့ဆိုလို့ရှိရင် people watch more than 300 million hours of video on YouTube per day. တနေ့မှာလူတွေကဗီဒီယို3သန်းကျော်ကိုကြည့်ကြတယ်လို့သူကြည့်ကြပါတယ်ပေါ့နော်။ကမ္ဘာတစ်ဝန်းဆိုလို့ရှိရင် It is notonly it is not authenticated video in fact ကြည့်ရဲဆိုတဲ့ဟာကအားလုံးကြည့်ကြတယ်ဆိုတဲ့ဟာမှာဟိုကတ်အကြောင်းဟာကတ်အကြောင်းပဲအကြောင်းအကြောင်းဟာတိုင်းရထားတဲ့ဗီဒီယိုတခုတည်းမဟုတ်ပါဘူး in fact online video has begun an important ways for business show off their product and service online video တွေကစီးပွားရေးလုပ်ငန်းတွေရဲ့ product and service တွေကိုပြဖို့အတွက်ကိုနီလန်ကောင်းတစ်ခုဖြစ်လာတယ်ဖြစ်လာပြီးတော့ and reach new customer customer အသစ်တွေကိုရောက်ရှိဖို့အတွက်နီလန်ကောင်းတစ်ခုဖြစ်လာပါတယ်In this lesson, ဒီသင်ခန်းစာမှာတော့ you will learn how video can help you expand your online presence. Video ကသင်ရဲ့ online မှာရဲ့ online ရဲ့ရည်တည်မှုကိုဘယ်လောက်ထိကျပြတ်အောင်လုပ်ပေးနိုင်မလဲဆိုတာကိုလေ့လာရမှာဖြစ်ပါတယ်. We will also take a look some of the ways you can advertise with videos and achieve your business goal. အဲ့တော့ဒီမှာဆိုလို့ရှိရင်တော့video တွေနဲ့ဘယ်လိုကြော်ညာရမလဲဆိုတာတွေရဲ့ကိုယ့်ရဲ့ business ရည်ရချက်ကိုရရှိအောင်လို့ဘယ်လိုလုပ်နိုင်မလဲဆိုတာတွေကိုပြောပြပေးသားမှာဖြစ်ပါတယ်.As you incorporate video with your online marketing campaign, think of video and online marketing campaign go လုပ်ဖို့စဉ်းစားနေတယ်ဆိုပါစို့ consider how it will support your business. ဒါကသင်ရဲ့စီးပွားရေးလုပ်ငန်းကိုဘယ်လိုကူညီပေးနိုင်လဲ Nail down your goal would help you decide the most effective ways to use online video. ကိုယ့်ရဲ့ business ရည်ချက်ကိုစဉ်းစားပြီးပြီဆိုလို့ရှိရင်တော့ online video တွေကိုသုံးပြီးတော့ကိုယ့်အတွက်အကျိုးရှိအောင်လို့အကျိုးရှိရှိဖြစ်သွားအောင်လို့ပြုလုပ်လို့ရတာဖြစ်ပါတယ်It is why it's important to create goals that align with your mission. ကိုယ့်ရဲ့ရည်ရွယ်ချက်နဲ့တိုင်းညီရဲ့ရည်ရွယ်ရည်မှန်းချက်တစ်ခုပြုလုပ်ပြီးဆိုလို့ရှိရင်တော့ keep in mind that your customer may be looking for X word. အဲ့တော့ကိုယ့်ရဲ့ customer တွေကလည်းဒါကိုရှာနေတာမျိုးလည်းဖြစ်နိုင်ပါတယ်. Get those two together and you are well on your way to success. ဒီနှစ်ခုကိုပေါင်းပြီးတော့လုပ်ဆောင်မယ်ဆိုလို့ရှိရင်တော့အောင်မြင်ဖို့အောင်မြင်မှုလမ်းကြောင်းကိုရောက်နေပြီပဲဖြစ်ပါတယ်.Here is an example. ဒါလေးကတော့ဥပမာလေးပဲဖြစ်ပါတယ်. Say you are passionate cook. သင်ကဟင်းချက်တာဝါသနာပါတဲ့လူပြောက်ဆိုပါစို့. You have a website where you share vegetarian recipe and sell special ingredients related to them. အဲ့တော့ကိုကဟင်းဟင်းရွက်တွေနဲ့ပတ်သက်ပြီးတော့တသက်လို့အစားအစာတွေချက်ပြီးတဲ့အခါမှာပါဝင်တဲ့ special ingredients တွေကိုရောင်းနေဆိုပါစို့ပေါ့နော်. Through your experience cooking and baking, you have developed a recipe for the perfect vegetarian lagan အဲ့တော့ဟင်းဟင်းရပဲစားတဲ့လူတွေပေါ့နော်တသက်လွတ်သမားတွေအတွက်ကိုကိတ်မုတ်ဖောက်ထားတဲ့ဟာနဲ့ဟင်းချက်ထားတဲ့ဟာတွေကိုကြော်ညာဖို့အတွက် ready ဖြစ်နေပြီဆိုပါဆိုတဲ့ you want to help other make a dish and video can have a big part of that အဲ့တော့တင်းကအခြားလူတွေကိုဒီလိုမျိုးကွာတာကိုဖန်တီးပြီးစားသောက်စေခြင်းတဲ့လူတွေအတွက်ကို video ကကူညီပေးနိုင်မှာဖြစ်ပါတယ်ပေါ့နော်ဒီမှာဆိုလို့ရှိရင် video ကအရေးကြီးတဲ့အစိတ်ပိုင်းတစ်ခုကပါလိုက်ပဲဖြစ်ပါတယ် What if you make a video showing how to make a lasagna step by step? အဲ့တော့ဒီဟာကိုဘယ်လိုလုပ်ရလဲ?ဒီ recipe ကိုဘယ်လိုလုပ်ရလဲဆိုတဲ့ဟာကိုတစ်ဆင့်ပြီးတစ်ဆင့်ပြုလုပ်ပေးထားတဲ့ video ကိုပြုလုပ်ပြီးတော့ And what if the video went viral with people spreading the word and this lasagna is even better than the meat version? အဲ့တော့ဒီလိုမျိုးလုပ်ထားတဲ့ဟင်းလျာကအသားနဲ့လုပ်တဲ့ဟာချက်ပို့ပြီးတော့ကောင်းပြီးတော့လူတွေကပို့ပြီးတော့ကြိုက်သွားခဲ့တယ်ဆိုလို့ရှိရင် Using video is a great way to be excited what you have to share and gain explore to new friend and customer လူတွေကဒါကိုစိတ်ဝင်စားပြီးတော့ပို့ပြီးတော့ share တွေလုပ်ကြမယ်ပြီးရင်တော့ကိုယ့်အတွက်ကို new customer တွေနဲ့ new fans တွေရရှိလာမှာပဲဖြစ်ပါတယ် butWhat if some components of your food blog doesn't land themselves a big features in this video? အကယ်လို့ဒီဗီဒီယိုမှာပါတဲ့အကြောင်းအရာတစ်ခုကသင်ရဲ့ customer တွေကိုရောက်သွားဖို့အတွက်ကိုမရောက်နိုင်ဘူး don't land ဆိုမရောက်နိုင်ဘူးဆိုလို့ရှိရင် what if
what if you don't want to get involved in producing video just yet? Okay, lo tenga di video ma producing video go amalau tha de bu so lo shin yin you can still take advantage of these opportunities by advertising your blog on your blog on other people's video. Ara so lo shin di ha go akhwin yin a ni ne shu pi lo tin ye blog ma acha lu ye video re go le da pya lo le ya ba. Think back to your goals. Then you are going to get it. You're trying to get the word out about your cookie recipe. No, and you got sell some special ingredients like vegan chocolate for you recommended. And I think the chatte hin lia ni ne patat pi lo jo the recipe de tin hin lia de chat ni de tin be me pi de kha ma vegetarian dra chocolate blo long am le blo di ba pa wan ne pisi de ko recommend pi me so ba so long ni de so ba so ba no. Even if you make your own video ko ye ko bai long tha de video ko your audience still likely to watch someone as cooking and baking video. Aro acha lu re ga lout thar de tin audience de bo no tin subscribe lout thar lu re audience de ga acha lu re lout thar de ha ye cooking ni baking video re ko chi ni de so yin so aun thar bo no. Since your audience enjoys cooking ti ja de tin ye sai wen tin ye tin ye channel ko chi ye lu re ga ro hin chat da ko sai wen thar de lu re phin ni da ti ja ba bi. Why not advertise on other cooking videos? Balu acha chat de hin cha cha ni de ko ma jaw nyan ya ma le. With video advertising video wa ni jaw nyan chin a phin you can select certain types of video. Ara video ko a myo sa aw ywe lo ya ba de. Even specific videos. Video de ko a the sai ywe che lo ya ba de. Where you like to advertise. Ba ni ya ma jaw nyan chin le so da aw. You could pick someone as channel on cooking or specific video about vegetarian cooking and advertise there. အဲ့တော့ဒါအသီးနှံတွေကြီးပဲချက်တဲ့လူတွေစီကိုသွားပြီးတော့ရွေးချယ်ပြီးတော့မှအဲ့ဒီမှာလဲကြော်ညာလို့ရပါတယ် your ad could directly views to your website အဲ့တော့တင်းရဲ့ video ကတင်းရဲ့ website ကိုဓာတ်ရိုက်ရအောင်လို့ကူညီပေးနိုင်ပါတယ် or tell them about your products ပြီးတော့တင်းရဲ့ထောက်ကူနေကြမှုလဲပြပြပေးနိုင်ပါတယ် to sum up ပြန်ပြီးတော့ညီကုန်းချောရမယ်ဆိုလို့ရှိရင်တော့ video marketing offers several ways to reach lots of customer အဲ့တော့ video marketing က customer တွေအများကြီးကိုရောက်ရှိနိုင်ပါတယ် and you don't even have to make an accurate video အဲ့တော့ video တစ်ခုကို create လုပ်ရတာမလိုပါဘူးတဲ့ video တစ်ခုကို create မလုပ်ဘဲနဲ့တောင်မှ customer တွေအများကြီးစီကို video marketing ကရောက်ရှိနိုင်ပါတယ် with all possibilities of video present represent အဲ့တော့ video ကလုံနိုင်တယ်ပြနိုင်ကြီးတွေကိုကြည့်ပြီးတော့ make sure you always focus your business goal to help guide your online video strategy သင်ရဲ့စီးပွားရေးသင်လုပ်ငန်းရွယ်ချက်ကနေပြီးတော့သင်ရဲ့ online strategy ကိုကူညီပေးမှာဖြစ်ပါတယ်အဲ့တော့ဒီချက်လေးလာလာတဲ့တခြားလုံးမှာသူအဓိကပြောလာတာဒီဘာလဲဆိုလို့ရှင် what if you go what if your business goal what is your objective ဒါလေးတွေအရေးကြီးပါတယ်နော်ဘာကြောင့်လုပ်ရလဲဘာလို့လုပ်ရလဲဘာအတွက်လုပ်ချင်တာလဲအဲ့ဒီဟာတွေကဒါတခြားလုံးကိုကူညီပေးတော့မှာဖြစ်ပါတယ်အဲ့တော့ online မှာလုပ်လို့ရတဲ့နည်းလမ်းတွေတပုံကြီးရှိတယ်အခုတခြားလူရိုးရှင်းဆုံးကြည့်မယ်ဆိုလို့ရှိရင် PowerPoint ကိုပဲကြည့်ရအောင် PowerPoint လို့ပြောလို့ရှိရင်လူတိုင်းက PowerPoint presentation ဆိုပြီးတော့သိကြတယ်အဲ့တော့ PowerPoint နဲ့ presentation ဆိုပြီးတော့သိကြတဲ့လူတွေအတွက်ဆိုရင် PowerPoint နဲ့ presentation tools အနေနဲ့ပဲသုံးဝင်တယ်ဒီချက်အတွက်ကကြတော့ PowerPoint နဲ့ screen recorder ပါscreen ဒီထက်ရဲ့စတင်တဲ့နေရာမှာတုံးတဲ့ tools တစ်ခုပါ screen recording tools ပါအဲ့တော့ဒါဆိုလို့ရှိရင်တော့ဘယ်လိုမျိုးနဲ့အသုံးဝင်လဲဘာပုံမှာ multi ပြီးတော့ပြောင်းလဲတာလို့ရှိရင်ရွယ်ချက်ပုံမှာ multi ပြီးတော့ပြောင်းလဲသွားတယ်ဟုတ်ဒီထက်အတိတ်တယောက်ဆိုလို့ရှိရင် powerpoint ကို design ဆွဲတဲ့အနေနဲ့အသုံးပြုတယ် professional design အနေနဲ့အသုံးပြုတယ်သူတို့ရဲ့ facebook page တွေမှာသူတင်ထိုင်အောင်ဆွဲထိုင်တယ်သူကဘာလို့အဲ့လိုဆွဲထိုင်လဲသူ့ရဲ့ purpose ဒီ design အတွက်ဖြစ်တယ်အဲ့တော့ powerpoint ဆိုတဲ့ tools ကိုအသုံးပြုတော့သူက design အတွက်သုံးတယ်အဲ့တော့ဒီချဲအခါလေးကြလို့ရှင်စာသင်တဲ့အခါမှာ PowerPoint ကိုဒီချဲက white board လို့သုံးရတဲ့အခါရှိတယ်။ PowerPoint ကို screen recorder နဲ့သုံးရတဲ့အခါရှိတယ်။အဲ့တော့ဘယ်မှာမှူတည်ပြီးတော့သွားလို့ရှင်ချဲရဲ့ရွယ်ချက်ပုံမှာမှူတည်ပြီးတော့သွားတယ်။ကိုယ့်ရဲ့ရွယ်ချက်ကဘာလို့ရှင်တာလဲဆိုတာကိုစဉ်းစားပြီးတော့ကိုယ့်ရဲ့လက်ထဲမှာရှိတဲ့အရာနဲ့ဖန်တီးရတာပဲဖြစ်တယ်။အဲ့တော့ကိုယ့်ရဲ့ရွယ်ချက်ကိုမေးဖို့အရေးကြီးရဲ့ကိုကဘယ်ကိုသွားချင်တာလဲကိုဘာကိုလှုပ်ချင်တာလဲအဲ့ဒီဟာကိုသိပြီဆိုလို့ရှင်ဒီချဲတို့အနာပတ်ဝန်းကျင်မှာရှိနေတဲ့ပစ္စည်းတွေကိုကိုယ့်ရဲ့ရွယ်ချက်ကိုရောက်ရှိအောင်ဘယ်လိုကူညီနိုင်မလဲဆိုတာနဲ့ပတ်သက်ပြီးတော့အသုံးပြုလို့ရတာပဲဖြစ်ပါတယ်။ Okay နော်check your understanding ကိုတွားရအောင်အဲ့တော့ Justin create a perfect vegetarian lasagne and he wants to share his recipe to the world သူကဟင်းချက်နေလုပ်ပြီးတဲ့အခါမှာဒါကိုတကဘာလုံးနဲ့မျှဝေပို့အဲ့တူဒါ video share လုပ်ဖို့ပေါ့သူစဉ်းစားပြီပေါ့နော် can you help him where video promo where you put a promo video and it will most effectively reach his target audience သူရဲ့ target audience ကိုရောက်ဖို့အတွက်ကိုဘယ်နေရာမှာကြော်ညာရဲဆိုလို့ရှင်အကောင်းဆုံးဖြစ်မလဲဆိုတဲ့ဟာကိုသူ့ကိုကူညီပြီးတော့ရွေးချယ်ပေးလို့ရမလားတဲ့
select the options you think are correct. To in an email to customer. In an email to his customer. To your customer is go TV polo yabare. Cookery sessions on YouTube. Website selling specialty vegetarian ingredients. Vegetarians they sell it ingredients for no pound when they pound PC to cook. Special one, not too jar about PC down the website ma. Tabido Deme. Look at dietary listing. Look at dietary listing. Look at Lanyo, look at Sayin Lanyo, Tabido Deme.